ကိုကscholarship လိုချင်တယ်ဆိုလို့ရှိရင်အခုချိန်မှာပထမဦးဆုံးဘာကိုစဉ်းစားရမှာလဲဆိုလို့ရှိရင်နိုင်ငံကိုစဉ်းစားရမှာဖြစ်တယ်နော်နိုင်ငံကိုစဉ်းစားမှာဖြစ်တယ်ဘာဖြစ်လို့နိုင်ငံကိုစဉ်းစားရမှာဆိုတော့တော်တော်များများကတခုခုဆိုရင် scholarship လိုချင်တာပဲသိရပါသေးလား but they don't know like which country that they would like to go and study ပေါ့နော်သူတို့ဘယ်နိုင်ငံကိုသွားချင်ပြီးသူတို့ဘာ study လုပ်ချင်တယ်ဆိုတော့သူတို့မသိဘူး share ပြပြမယ်နော်education တခုရောပဲခေါင်းထဲကိုထည့်ပါเนาะဒါပေမဲ့ဒါကိုယ့်ရဲ့ academic performance ဆိုတာလေကိုနေထိုင်တဲ့ပတ်ဝန်းကျင်ကိုနဲ့ဆက်ဆံရတဲ့လူတွေရဲ့ဘယ်လိုပြောမလဲပုံမူတည်ပြီးတော့ခါကြလို့ရှိရင် results တွေကအများကြီးကွာသွားတတ်တယ်ပေါ့နော်ဥပမာဆိုလို့ရှိရင်ကိုရခဲ့တဲ့ opportunity ကကြီးပေမဲ့လေကိုရောက်သွားတဲ့ country ကကို sorry ပေါ့နော် like ကိုနေရတဲ့ပတ်ဝန်းကျင်အတိုင်းဝိုင်းက healthy မဖြစ်လို့ကိုရဲ့ကိုနဲ့တဟဆာတာမဖြစ်လို့ခါကြလို့ရှိရင်ရလာမဲ့ pressure ကပေါ့နော်ဒီ academic performance အပိုင်းကိုပါသွားပြီးတော့ထိပါတယ်အဲဒါကြောင့်မလို့အဲ့ဒါလေးတွေကအစာတချဲကအသေးစိတ်စဉ်းစားစေချင်ပါတယ်ပေါ့နော်အဲ့တော့နောက်ထပ်ဒါ homework တစ်ခုအနေနဲ့ပေါ့နော်ဒီချိန်ဒီနေ့မှာ sharing လုပ်ပေးရတဲ့အရာကဒါဘယ်လိုမျိုးတွေဆိုလို့ရှိရင်လူကြိုက်များတဲ့မိသားတွေဆိုလို့ရှိရင်နည်းနည်းလေး short တဲ့လူများတဲ့ကြောင့်ရရနည်းနည်းလေးခတ်နိုင်တယ်ပြီးတော့နောက်ခါကျတော့ရချင်တာတခုတည်းနဲ့အဲ့လိုမျိုးအသုံးမချပါနဲ့ပေါ့နော်အဲ့ဒါလေးဒီချိန်ဒီနေ့ sharing လုပ်ပေးလိုက်တယ်ပြီးတော့နောက်တစ်ခုကကြတော့အခုချိန်မှာကိုကဘာမှမစဉ်းစားရသေးဘူးဆိုလို့ရှိရင်ဘယ်နိုင်ငံကိုသွားချင်တယ်ဆိုတဲ့ဟာကိုအရင်ဆုံးစဉ်းစားပါဘာဖြစ်လို့နိုင်ငံကိုအရင်ဆုံးစဉ်းစားရတယ်ဆိုတဲ့အကြောင်းကိုလည်းဒီချိန်ခုနက sharing လုပ်ပေးလိုက်ပြီးပါပြီဘာဖြစ်လို့လဲဆိုတော့ကိုနေထိုင်တဲ့ပတ်ဝန်းကျင်အတိုင်းအဝိုင်းကလည်းဒီကိုယ့်ရဲ့ performance ကိုအများကြီး affect တက်ရောက်စေလို့ဖြစ်ပါတယ်အဲ့တော့နောက် video ထဲမှာလည်းထပ်ပြီးတော့sharing လုပ်ပေးသွားမှာပဲနောက်ထပ် asset အနေနဲ့အခုလောလောဆယ်တော့ဒါ homework အနေနဲ့ဘယ်နိုင်ငံကိုသွားချင်လဲဆိုတာကိုစဉ်းစားထားပါ so thank you so much for watching my video